မင်္ဂလာပါခင်ဗျာကျွန်တော်ဒီဂျီအန်အတိတ်မန့်ကနေပြီးတော့ကြိုဆိုပါရစေကျွန်တော်ရဲ့ဒီဂျီအန်အတိတ်မန့်ကတင်ဆက်ပေးနေကြဖြစ်တဲ့ Driving Tour Season ကိုတော့အခုခါမှာပုံစံပြောင်းလဲပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီနေ့တင်ဆက်ပေးမယ် Driving Tour Season မှာဆိုရင်ရန်ကုန်မြို့ရဲ့လက်ရှိဖြစ်ပေါ်ပြောင်းလဲနေတဲ့အခြေအနေများနဲ့ COVID ကာလအခြေအနေများကိုကျွန်တော်တွေးရောက်ပြီးတော့လေ့လာကြည့်ရှုကြအောင်